궁금합니다. 저도 궁금합니다. 저도 궁금하고 저도 궁금합니다. 저도 궁금합니다. 저도 궁금합니다. 혹시 궁금한 사람 있잖아요? 허바해. 저도 궁금합니다. 저도 제주도 궁금합니다. 저도 궁금합니다. 사실 역시 부담하다 보니까 무슨 사범? 죄송합니다. 你死了吗？怎么胡家古出来吊来的？你妈哦，这样我都都哭死了。这样这个哭了好不好呀？这个老王今早都哭死了，算了，这样这个哭了好不好？这样子你来接着点吧。这样哭了我身上就麻烦。想我为谁帮忙你啊？别他了呗。我他们如果叫我想想嘛，我不能。 好吧，把给啥修了？不是那点钱了。哦，俺弟弟他顶顶眼睛，怎么也不行？第三里避开了，怎么也不行？在太阳下不回来了，怎么？好。香港哪来地雷一呗？金龙也搁了地雷一呗？金龙也这样上来避的。 没有，哎，咋不背了？这不倒了没有？我不要搞那么多。行，这可没得地在没。 妈不，谁在？哈哈，这个，有人来围了，一年嘛。那把这个路也没了，把这个路也拿了来着。他哪来的？地老板的嘛，没洗过。 จ้าเรื่องนี้เราไม่ใช่หรอกงาอบดูกามาเรื่องมันขึ้นหรอกงาบอกว่าอภัยให้ไม่ใช่แต่ไม่เลี้ยไม่ใช่งาเสียยัดที่ไม่ดูเลยไม่ใช่งาตัวเก่าน้าเลยเป็นไม่ดูเลยแต่ยาวมาไม่ใช่ ดีดีแต่ขนาดมาเราพามาไม่ถูกเสียพามาทุจริตเลยเสียทุจริตสูงเลยไอ้เจ้าเสียคนไหนแล้วอ่างอ่อนตาเลยตุ้มยาพิซซี่มันอยู่ว่าเนาะเป็นยังจีดเลยเยอะตาหูมองเลยพ่อแม่ว่าตาอยู่ไม่ได้แล้วตาไม่ดีอยู่ไม่ได้ตาไม่ได้เรื่องอะไรเลยเอ๊ะเสียไม่ได้สิกูบอก ตุ้มยาพิซซี่มันอยู่ไม่รู้สิกูเทียนเขาผู้สูงวัยที่เด็กๆเนี่ยปฏิบัติเชี่ยเชี่ยเนี่ยมาจันจันดันนั้นมันเชี่ยเชี่ยมาโอเคไหมเชี่ยอ่ะไม่รู้ตุ้มมาดูจริงๆเนี่ยฮัลโหลโอเคเชี่ยชอบดูที่สิ่งใหญ่ๆนี่ได้ตู้น้าเลยที่เราคุ้นเคยโอเคไหมเชี่ยที่ตัดดินนี่ว่าจีลาเลยที่
ပါမတော့လို့ငငယ်လေးရနေပြီးတော့ဆောင်းချောက်ပြင်းနေတာအဲ့လူဟဲ့သွေးပြောင်းတော့လေဟာသူဘာနားလဲလို့လဲဒီโซ่အတွက်ပါလို့နော်ဒီโซ่ပါလို့တက်တက်သေးသေးတာနော်အပြင်ကကြည့်လို့ရှိရင်ရှယ်တောင်းမှန်းတည်တာဟုတ်ရမ်းရဆုံးအော်မရလားတခိုးလာနော်ကိုပစီကိုကြည့်တာကိုပစီကိုတတိထားဒီတခိုးကသူ့စိတ်ကခိုးရင်မခိုးတာမဟုတ်ပါဘူးတဲ့မသိစိတ်ကခိုးလို့ခိုးရတာပါတဲ့ဟာမင်းအဲ့လိုလိုမပြောပါနဲ့ဒီတခိုးကခိုးမှန်းတည်ပြန်ပေးပါလေကွာအားလေလုံမိသွားတယ်我要跑到高院，要不要加上啊？您老家那个，所以好，我没谈，我没，嘿，这老家的土外边，我用龙门弄，转转进进都没，比我家来忙呢。好的，好的，哎，我也要忙，另外我用游戏，好的，咱们地皮屋里嘛，我用来几条路，那你平时你从哪来帮忙啊？这么就在在那种不是为了不要？对啊，对哎，老妹，弄过来，没爬到嘛，妈的！哎，老妹，等我，等我。哎，这路走路行啊？过夜了，哪个好？等好，等把我过来避免过，好不？我有嘛？你也没有？哎呀，你来帮我们啦！从你那边来，要不？从路那边。路我路干的，风在石头，烟在细。哎呀，我们将军领着被妈妈不？路我将军一时疲劳，好不？哎，老娘的宝马，好难的，是不是？咱俩都背包。记住啊，咱俩电话还是忙吧，咱俩都就在这吧。嘿，俺老老背着俺老身体上的。哎，我们这边搞楼上生意嘛了，楼上楼嘛。OK。俺楼俺背着对，没俺把楼背。我也，咱俩都背着，都接着就行。哎，刚了刚了，哎了哎了，这咋办吧？哎呀，妈哦你，嗯，怎么没你？我俩把到了。来，哎，来，你过来吧，来，看来，看来了，来来来，哎呀，来吧，不是今天可以了，上不来了。哎哎，好的好的，走走走。看不进，没进来，跟他老婆，来来来，哎呦，你怎么没进？有一张来的，哦，哎，我有看戏吗？俺们六点六点的嘛，这个阿彪是报名那波，好的，我负责。对，不要买那新的鞋子。啊，有咖啡了，没得，走走。兄弟，嗯，哪下子？嘎包吧，嘎包。嗯，俺们好娘们差了瓜，六多也没，兄弟六个。我们俺这没钱，这钞票哪管？我们行，不要不要骂了，等下下班我。骂了你管？奥利巴的鸡毛，刘建义，现在他两百万在那个破房里，啊，不能来也没得，再这样嘛，我告诉你，来，好，够了，有没有？破房里。对了，那啥的，你眼里溜肉嘛，溜肉嘛的，好吧呀。今朝我没得鱼塘边了，今朝空了地了，我爱将偏北木塘。不要，没包的小表妹呢，没老小表的，俺们拿了么炒？啊，没跟那啥家来搞没？不要，不好。那皮子呀，表来六个瓜，多皮了。那么水，俺也包养的苦了。你这好了条，俺没有听。好吧，我讲，就那当妈妈的，就那么地位有没有？就那农业当妈妈的，就那农业当妈妈的，喏，就那当妈妈的。你刚讲，就那恐怕不一样的。要不然的话，当妈妈。不要，你那俺那别当妈那么不等的，不好，不好，别再哭，别再哭，别再哭。好的。老婆，祝你。他就老干了，年年都都不嘛，就你嘛。那有人家的人都刚出门没人搞，你呢？那地方搞什么？那地方搞什么？
第一个我最死就是在我老师皮下的东西里啊。这边是啊，都是这边啊，就是这边来的。咱们一过这些工人了，没有你们计较了不过，没提前拿了工了，那我做的没对了。那今年这种收入了，第二个天我们拿这些工资了不过，那第三天我们拿完了。哎，路来我帮高面，工人来白上过你们班，我高面他们啥没了。那就没吃米饮茶来管了，比如话江苏平阳不都老家么嘞，路边的大米家了不，喏，你们来吃米饼，喏。
ော့လေငေါ့ပါကြည့်နေတာလေတော့မရှိကြတယ်ထဲ့ခဲ့ဒါတခြားလူတွေမှမဟုတ်တာတော့တော့ရှင်မပြရလေတင်ငယ်တကယ်တော့ငါတူရက်ွက်ထဲကလူတွေကရက်ွက်ထဲမှာမหนีစေခြင်းတဲ့သဘောဖြစ်နေတယ်ကွယ်ငါတူကြီးတကယ်မခိုးတာမှန်ပေမဲ့ငါတူကြီးရဲ့မတိစိတ်ကခိုးမိနေတော့သူတို့အားလုံးကငါတူကိုတခိုးလို့ပဲထင်နေကြတယ်ကွယ်ဖေရလေဒီမှာကိုကောင်းမြတ်တင်းစားနေတဲ့ဟာနမပြောလဲရတာနဲ့မဖေငါတူကြီးဘာမှစိတ်မကောင်းမှဖြစ်ပါနဲ့ကွယ်ငါတူနေဖို့ထိုင်ဖို့ငါမိတ်ဆွေတယောက်ရဲ့ချမ်းမှာစီစဉ်ထားပါစီစဉ်ပါပါတယ်။ရပ်ပတ်ပြမှာရှိကြတဲ့ရမ်းမြေဆောင်များနဲ့ရတာပြင်နေတာ။ကျွန်တော်တရားနေတဲ့ကိစ္စကတော့ပြင်းဦးရင်ဆွေးမှာတောင်းလဲကြတဲ့ရမ်းနာမင်းကကျွန်တော်ရပ်ပတ်ပြမှာလိုအပ်နေတဲ့စေနာခမရှိဘူးဖို့ကိစ္စဖြစ်ပါလား။အလုံးဝမ်းသာစရာကောင်းတဲ့အစီအစဉ်တစ်ခုပါပဲ။ကျွန်တော်တို့ရပ်ွက်အတွက်ကိုရောစိတ်ပါစေတနာနဲ့အကူအညီပေးနေတဲ့ဆရာဝန်ကြီးကိုလည်းကျွန်တော်တို့အထူးပဲကျေးဇူးတင်ပါတယ်။ဆရာဝန်ကြီးအနေနဲ့လည်းလိုအပ်တဲ့အကူအညီကိုပြောပါကျွန်တော်တို့ဘက်ကအကူအညီပေးရအသင့်ပါပဲခင်ဗျာ။ကျွန်တော်တို့ကတော့အထူးအထူးအကူအညီတောင်းဖို့မရှိဘူး။အတခုရှိတာကဘာလဲဆိုတော့အဲ့ဒီစေတနာလေးစောက်ဖို့နေရာလေးတည်းများကျွန်တော်လူကျင်ပါတယ်။အဲ့ဒီနေရာကြီးရောက်တော့မှရှိနေတဲ့လူတွေတော့ရေးလာရင်ဟိုလောက်တဲ့နေရာဖြစ်တယ်ပါ။ဟုတ်ကဲ့ဗျာအပြည့်တော့ကဟိုကျွန်တော်ဆေးရမှာကုညီပြီးလောက်ကပြေဖို့တို့ရောက်တော့ကျွန်တော်ပြောပါမယ်ဟုတ်ကဲ့ပါဆရာကြီးဟိုအမင်းရှိသွားတဲ့အကူအညီတွေရတယ်မရနိုင်ကြအကြောင်းရှိပါဦးဆရာဟုတ်ပါတယ်ခဲ့ဆေးကလည်းကျွန်တော်တို့အားလုံးဖွင့်ဖို့လို့အစီအစဉ်လုပ်ထားပေးပါပြီအခုကရသိပါတယ်ပြီးတော့လည်းပဲအော်ဒီယာကျွန်တော်သားနဲ့သမီးကိုဆရာကြီးဆေးကဖွင့်တဲ့အခါရုပ်အားပေးကျွန်တော်လွှတ်ပေးပါမယ်အော်ကျန်တဲ့လူလေးရှိပါသေးတယ်ဆရာ။ဒီလေးသိရတယ်။ဟိုလေးသိတော့ဒီခရမ်းရတယ်ပဲကမယ်ကျွန်တော်လည်းကိုညီမပေါ့။ဟုတ်ကဲ့ကျွန်တော်တို့လူငယ်တွေလည်းရှိနေကြပါပါ။ဟုတ်ကဲ့ကျမတို့လည်းရှိကြပါလေ။ဟုတ်ပါလေ။ဟဲ့ဆရာကြီးရဲ့ကုသိုလ်မှာကျွန်တော်တို့လည်းတရားတွေလိုအပ်နေတဲ့ပါဝင်မှုကုသိုလ်ယူကြမှာပါ။ကျွန်တော်တို့လူငယ်တွေကိုလည်းဆရာကြီးလိုအပ်တဲ့အခါမှာမိသူ့ကိုမဆိုခေါ်ခိုင်းနိုင်ပါခင်။ကောင်းပါလေဗျာ။ဟာကောင်းပါလေ။ကျွန်တော်ရဲ့ဇီဝတ္တဒါနလူငယ်လေးမှာအခုလိုအားလုံးပါဝင်ပြီးတော့ကုညီကြမှာလည်းဖြစ်မှာပါ။ပြီးတော့ကျွန်တော်စေယုံကြီးမှာတာဝန်ပြီးဆုံးတဲ့အချိန်ကစပြီကျွန်တော်ရဲ့ပညာဒီစေငန်းလေးရပိုင်ဆိုင်နေဆိုတဲ့အကြောင်းကျွန်တော်တင်ပြပါမယ်ကျေးဇူးတင်ပါတယ်ဆရာအားလုံးမင်္ဂလာပါပဲဒီစေငန်းလေးရအားလုံးစေတနာကြောင့်ဖြစ်မြောက်လာတာဖြစ်တဲ့အတွက်ဒီစေငန်းလေးကိုစေရနာစေကံလို့နာမည်ပေးရင်မကောင်းဘူးလားခင်ဗျာဟုတ်ပါပါတယ်ဟုတ်ပါတယ်ဟုတ်ပါတယ်ဖေဟုတ်တမို့နေတဲ့နေရာနဲ့လေရုခဗေဒဥယျာဉ်တို့ဘီဖုန်းနဲ့နီလာဟာလေသမီးရသွားချင်လို့လားနေပါဦးသမီးရပြပေးဆေးရုံကိစ္စရရက်ကတည်းကမှဆေးကံဖွင့်မှုကိစ္စရဆောင်ရပြီးရင်ပြပေးကိုယ်တိုင်သမီးတို့လည်းပို့ပေးမယ်နော်ဖေရလည်းဖေရဆေးရုံကိစ္စရပြီးသေးတာမှမဟုတ်ဘူးလားသမီးကသမီးပဲတောင်းမယ်လေကားနဲ့မောင်းမှသိမကြောက်မလားသမီးကလမ်းမမသိတာဖေရလမ်းတည်ရတယ်သူများမေးသွားလိုက်ရောက်တာပဲ No no ဒီကိစ္စတော့ဘယ်လုံးမှဖြစ်နိုင်ဘူးသူပြသမီးပဲပြောတာပြင်းနဲ့ရောက်ရင်ကာမမောင်းရဘူးဒီကလမ်းနေရရန်ကုန်လမ်းနေတယ်မတူသမီးရတောင်စင်းတောင်တဲ့နေတယ်သိရှုပ်တာသိအနေများတယ်ဘာမှဖြစ်ပါဘူးဘေဘေကပြင်းဦးလို့ရရန်ကုန်တော့ကာမရှုပ်ဘူးလူရလည်းရှင်းနေတာပဲသမီးရလည်းဝေးခရီးလုံးတယ်ကွာစိုးရင်လို့ပြောနေတာဘာလို့စင်ကြီးပေးနေရတာလဲတော်တူတန်းလေးကိုကွာကြွလေးတာလည်းမဟုတ်အိမ်မှာအေးအေးဆေးနေပါဦးဝေးအဲ့ဆိုသမီးကဘယ်နေရာအောင်သွားမလဲဒီမှာပဲနေနေအောင်ပေါ့အဲ့လိုမဟုတ်ဘူးလေသမီးသူပြောတာသမီးကမမောင်းရဘူးလို့ပဲတားမြစ်တာဟိုဟိုဒီကြီးကတော့လို့ပြီးမပြောကဲဒီလိုဆိုရင်ကမောင်းမယ်လို့ပြောရှာတော့နော်အဲ့ရလို့ရှိရင်သမီးတို့သွားခြင်းတဲ့နေရာလေးလိုက်ပို့ခိုင်းအဲ့တော့ဘွေးမင်းများချာတော့ကျမလည်းအေးမနေပြင်းလာဖေကလည်းသူ့မှမဘူးပါတယ်ဟုတ်တယ်ဖေက
ကောင်းစရာတော့များများရှောင်းဖြစ်မယ်ကျောင်းနေဖွင့်တမျက်မန်းလေးကိုကျောင်းသားတက်ရမှာရှိသေးတယ်လေအေးဟုတ်တယ်ဟုတ်တယ်ကာမောင်းမဲ့လူတယောက်တော့အများဆုံးရှာမှာပဲကွာဟိုတမီးတို့လည်းစုံစမ်းကြနော်ဟုတ်ကဲ့ဟုတ်ကြမစောဘာနော်လေမင်းဆက်ပြစားတော့ဘူးမချောက်ဝချမ်းလေးလက်ယူလာတော့ကွာမင်းဒီလောက်ဝေးရကြောင်မှာလာထားတာကစိတ်တော့မကောင်းဘူးကွာရက်ွက်တဲ့လူတွေမြင်သွားတဲ့အခါကျတော့တို့တစ်ခုခုထက်ဆင်းလာကြတာပေါ့နော်မင်းတို့ဒီတော့ဆိုအရောက်ကျူးတင်ကိုကောင်းနေပြီကွာမင်းဘယ်မှာတော့ဖတ်မလို့နော်ခဲရနေထွက်တော့မှရမ်းဆိုးရင်ကြည့်ရအောင်ပါဘယ်တော့မသွားဘူးဘူးဟောလူကူတော့ရှာပြီလားလုံးလုံးကျင်တယ်ကွာရှာပြီမှာပေါ့ကွာအော်အလုံးစုံလေငါတို့ရက်ွက်ထဲမှာရန်ကုန်ကပြောင်းလာတဲ့ဆရာဝန်ကြီးတယောက်ကအခမဲ့စီနာစီကန်လေးလာဖွင့်နေတယ်ကွာငါတို့လည်းတက်နိုင်တော့တော့ဝိုင်းကူညီရတာပေါ့ကွာခင်ဗျားဆိုရင်တော့ပြင်နိုင်ပြီငါလည်းကူညီနေတယ်စီနာဆိုတာယုံကြည်မှုနဲ့ပဲဆိုင်တယ်သူမျိုးယုံကြည်လာတဲ့အခါမှာမင်းကိုစင်နာပြန်ထားလာမှာပေါ့။ကဲမင်းဘာမှမစားသေးဘူးလား။ဟင်းတောင်းလေမင်းမကောင်းလား။ဟာဟုတ်တယ်။ဟဲ့ရိုင်းဟဲ့ရာဒီမှာလူနာရအောင်စင်နာမအောင်။အဲ့တမလို့ကမကတမကရှင်ဖေမနေမကောင်းဘူးမာ။ဟောနေကောင်းမှတော့စိတ်ကလာတော့မလား။ဒီကောင်တက်တာကျောင်းလေ။ကျမ်းပြ။မြေမကမြေအပြည့်ရှာတယ်။ဘာလူမွေးရပြောနေတာ။အားလို့လူမွေးရမို့ဝေ။စေနာနဲ့လာလောက်။ဘာလဲစေနာနဲ့ကပို့ကြွာ။ဘာလူတွေစေနာဖို့နှုတ်ချူအဲ့ဒါကိုပြောနေ။ဘာလဲစေနာပြည့်ဝနေတာ။အော်အေးမင်းစေနာပြည့်ဝဆိုတော့ဟိုတို့ဒီစေကံပေးပွင့်လာတော့တောင်းလေအခါလာလို့ရေမခတ်နိုင်ဘူးစေရခတ်ပေးလိုက်ပါနဲ့ဟမ်တော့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 ပြလိုက်ပါဟုတ်ရေဒီနာဒီနာပေးနာခတ်အောင်လားမသိဘူးစေမစင်နာပြည့်ရှိရဆိုဆောက်ခတ်ပေးလိုက်လေကွာကွာတဲ့ကျွန်တော်ပြောတာ။ဒါလည်းတွေ့တယ်မဟုတ်ဘူးလား။အစိုင်းရှိတာလည်းမျက်နှာချင်း။အေးမတွေ့ရပါဘူး။ဖေးရေ။ဟာ?မင်းဆုပ်လေ။ဟုတ်ကဲ့။အဲ့တော့ဘုကားကိုကိုယ်တိုင်မောင်းလာကြပြီပေါ့ဟုတ်လား။ဟုတ်။သမီးကလေဖေးရစိတ်ပူတယ်သမီးကောင်းမောင်းမှန်းနဲ့လို့ပြောထားတာ။ဖေးကနားမထောင်ဘူးကွာ။ဖေးရလည်းသမီးကဖေးစီလာခြင်းကဥစ္စာ။အိမ်မလေးကပြင်းဖို့ကောင်းတယ်ဖေးရ။ပြီးတော့ဒီမှာကကရေးပိုင်းလည်းရှိတာမဟုတ်ဘူး။အခုသမီးကလည်းဖြည်းဖြည်းလေးမောင်းလာ။ဒီဒီလေးမောင်းလာလေဆက်ပစ္စည်းဆိုတာအန်တရရှိတယ်အမိရဲ့နော်ကဲဒရိုင်ဘာတယောက်အမြန်ဆုံးရအောင်ရှာတော့ဒီတိုင်းဆိုမဖြစ်ဘူးဖေးရလေတမီးကဘေးအထွန်းသာတတ်ရှာအောင်ဟောကားမောင်းတဲ့လူလိုလားနေလေအေးဟုတ်တယ်ကွာဟုတ်တယ်သူပြောတာလေနားလေဖေးဖေးကဒီလိုစိတ်ဝင်စားလို့ဘယ်လိုမှကားမမောင်းခိုင်းအောင်အဲ့ဒါအခုဒီလိုကားဆရာလိုက်ရှာခိုင်းနေရလေသူကလည်းပြုံးလို့မှအတိအကျမှမရှိတာအဲ့ဘယ်လိုလိုက်ရှာအောင်မသိဖြစ်နေကျတော့မသိခင်ချင်းတယောက်ရှိတယ်ပေါ့ကားမောင်းကြွနေတယ်ဟုတ်လားဟုတ်လားအဲ့ဆိုကိုပုချက်ဒီနေ့ကူညီပါလားနော်အဲ့ကားဆရာရမှာပဲပြင်းလို့မျိုးအတန်လျှောက်သွားပါလားဟုတ်ကဲ့ဟိုအဲ့ဆိုရင်ဟိုကျွန်တော်သူ့ကိုတွေ့အောင်ရှာလိုက်မယ်နိဟိုတရနေ့တော့ချိန်ရပါတော့ဆရာလေဖြစ်ပါတယ်ဟုတ်ကဲ့ဆရာကြီးဒုနာသလိုက်ရအောင်လားအေးလေလေအဲ့တော့ဒီတမီးလာပြန်တော့မယ်နော်ဒီလိုရရနေမောင်းတော့ဖြင်းမောင်းဟုတ်ကဲ့တပါတပါအဲ့တော့မင်းမေဒရိုင်ဘာဘာပဲတယောက်တည်းမောင်းလာလားတခုခုဖြစ်သွားပါပြီဗျာကျွန်တော်ရင်ကျိုးရကြီးရဲ့အမေလူဝတ်ချက်ချောင်းတော့ဟုတ်နဲ့ပြန်အောင်ရှင်းအောင်ကမောင်းတယ်လို့လားဒရိုင်ဘာရှာပေးမယ်လို့ပြောတယ်ဟုတ်တယ်ဗျာစိတ်ကူမလားစိတ်ကူစေးတော့ကူကောဒီကိစ္စတော့ဝါနာကြည့်ရ
ဘာလဲကြောင်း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 ကမောင်မငါ့ကိုနားလေဆိုတော့နင်းတို့မိသားစုပဲရှိတာ။ချမ်းလေဘသူမှငါ့အကြောင်းသိတာမဟုတ်ဘူးနားလေတာမဟုတ်ဘူး။ကိုကောင်းမြတ်အကြောင်းလည်းဦးဆောင်ဝင်းမိသားစုမှသိမှမသိသေးတာ။ပြီးတော့ကမောင်ကဆိုတော့သူ့နဲ့ပဲဆက်ဆံပါလေ။ဟိုသူ့ညီကြီးပြီးတာပဲပေါ့။ဆရာကြီးတို့မိသားစုကသဘောကောင်းပါလေကွာ။ဘာပြဿနာမှဖြစ်နိုင်ဘူး။ကျော်ကလည်းကွာ။မင်းကလည်းဟုတ်ပါသူ့အဆုအလုံးငါ့အခန်းထဲချင်းကငါ့အကြောင်းမသိသေးဘူး။တကယ်သိပြီတဲ့။ငါ့အကြောင်းနဲ့ပေါ်လာပြီတဲ့။မင်းဘာဖြစ်မလဲမင်း။အဲ့လိုပဲဘာမလဲကိုကောင်းမြတ်ရေဟိုကိုကောင်းမြတ်ကိုမယုံကြည်တဲ့လူတွေယုံကြည်လာအောင်ပြန်စူးစမ်းဖို့ကကိုကောင်းမြတ်ကတောင်းရင်ရှိရလေပြီးတော့အဲ့ဆရာဝန်ကြီးကိုလူတွေကသိယုံကြည်လေးသားကြတာဆရာဝန်ကြီးကသာကိုကောင်းမြတ်ကိုယုံကြည်လာလို့ရှင်ကျန်တဲ့လူတွေအားလုံးကသူ့ကိုလိုယုံကြည်လာမှာပေါ့ကိုကောင်းမြတ်ဒီလိုလက်ခံလိုက်ပါနော်ကိုကောင်းမြတ်စိတ်လေးပြီးတော့တနည်းအောင်ထွက်သွားမှာအောင်ခင်ဗျာအရင်ဆိုရင်ကားမောင်းတာလွယ်တယ်ထပ်တာမရှိဘူးငါအเจ้าနဲ့တည်သွားလို့ရှင်ငါ့ကိုမောင်းထုတ်ကြမှာပဲဘယ်သူမှပြီးခံမှာမဟုတ်ငါလုပ်တဲ့အလုပ်တွေကခွင်းလို့ရတာဟာမျိုးမဟုတ်ဘူးဟာငါ့ကိုမောင်းထုတ်ကြမှာဟုတ်သေးပါဦးကွာမင်းတိတိကျကျအချင်းယုံကြည်စဉ်းစားကြမှာကိုငါတော့မင်းအဲ့ဒီအလုပ်ကိုလုပ်စေချင်တယ်ကွာဒီမှာလူတွေရင်ဆိုင်မှုအတွက်မင်းမှမယုံကြည်ချက်တစ်ခုပဲလို့ဘယ်ကုန်မယုံကြည်လဲဆိုရင်ပြီးပြီကွာဘာမှမလို့ဟုတ်တယ်ကိုကောင်းမြတ်တခုခုတော့ဆုံးဖြတ်ရလိမ့်မယ်အခုလူမျိုးရှောက်ထွက်ပြေးနေလို့ရှင်လူတွေကကိုကောင်းမြတ်ပို့ပြီးအထင်လဲကြမှာပေါ့ကောင်းနေပူနေရောငါဘာမှမစဉ်းစားတတ်တော့အထီးကောင်ငါ့ကမယုံတော့ငါ့ကစိတ်မချတာပဲကွာငါအချင်းလေးပြီကွာငါစဉ်းစားလိုက်မှာဟုတ်ချင်နေပြီ။ကျ။ဘောင်းတော့မှာကငါညီမလေးပြန်ပို့လိုက်ရမယ်။ဟဲ့။ငါချင်းတော့ပြန်လာရမယ်နော်။ဆုံးမယ你把它先搞进来再把它叫到机票了干嘛不行吧我们飞到屋里面连着那口罩了就让你飞到屋里面把你带我妈没有了别你妈我们下去用了妈没有了哦是我的哭的哭走路那妈没有了没给人把那么撇下来就能忘给差完了先把妈这妈坚持的细节不也出来了对了对了所以你那天我学这妈有了的别好的ကျမမကောင်းမမလူတယောက်လို့နေတယ်အဲ့ဒါကျမရဲ့အခက်ခဲပဲရှင်ကျမကိုကျေးဇူးဆက်ချင်ရှင်ကူညီချင်ရင်ကျမအိမ်ကိုရှင်မင်းဖြစ်လာခဲ့ကျမဆောက်နေမှာနှစ်ကိုးနိုင်နော်ဟုတ်ကဲ့ကျောင်းလာခဲ့ပါမယ်ပြောထားပြီလေအေးစားဟုတ်လား
เอ้ก้าวเนี่ยก้าวโหซีซั่นลงมาอ๋ออ๋อไอ้หน้าอยู่อ่ะล่ะบากิซะเลยเปียนี่ไม่ก้าวมุล่ะอ่ะนี่ก้าวมาเลยเสียนี่ก้าวมาเลยฉันเอาดิซีก้านเนี่ยซีนี่โตเต็มหมู่ชื่อไม่ชื่อลาพี่တော့จี้ตาบ่าอ๋อก้าวน่ะบ่เก็บละเลยเอ้ซีขึ้นมาสกาเปียวมุ่นหนอเสียเออฉันเอาอโลคลีเนเน่ชื่อดีดีลูกฉันก็ก้าวขึ้นอยู่อ่ะก้าวมาอย่าเจซุติมาเลยอะคุณลูกลาพี่จี้ได้ด้วยโอเคๆๆเอ้ยมิโนเสียโอ้ลูกเลี้ยงไม่ส่งกุญญีจ้ะจ้าล่ะโอเคเสร็จแล้วครับไปบ่าวมาตะเอ็งมาตะบีกูแล้วบ่าวล่ะมาเล่นกันมาว่าน้อยอ๋อเสร็จแล้วเนาะเสียเสียดีเลยตะบีจ้องนี่สิโอเคว่าล่ะเอ๊ะข้าเนี่ยไม่ตกตาเลยล่ะอ๋อตกตาบ่าวพี่เอ๊ะตกตาเลยส่วนเนาะตองแกอ่ะอู้เจอเสียเนี่ยตั้วจี้แกเลยหนูมาเลยเสียงปุ๊บแกมาโหเจอกระแมเนี่ยไล่ปุ๊บซะมาโอ้หาแม่ไม่เอาอูว่ะบ่าง่าง่าเนี่ยยะเมคุณนายเนี่ยตั้วหมดด้วยสุบิงายอยู่ท่าตาตูตั้วหมดสิเตะกว่าเมนูมันดูไม่ชื่อหรอกล่ะครับเนี่ยแหละครับแม่บ้าอ่ะปู่เลยบอกเนี่ยเจ้ากูยะเมตั้วหมดล่ะด้วยก้าเสียย่าได้พี่เนาะกูไม่ต้องพวกเนี่ยจะถ่ายใกล้หน่อยป่ะเอาไปเอาไปไม่เนี่ยไม่เป็นไรอกลงอุ้มเส้นพี่แหละตัวแรกละกันเนี่ยเจ้าไม่ได้พอแกเลยเจ้าเจ้ามาอ่านไหนกูจะแม่ก็ไปบาเจ็บยาบาลีกูก็เจอมามาเนี่ยกูทุกข์ไปเหมือนกันทุกตอนนะอ๋อมันยังก้าเสียยาไว้ล่ะโอ้กูก็ต้องไปไล่ล่ะจ้าจะไม่อ่ะตุ๊โลยอกะได้อยู่ค้านมาล่ะแกอะไรไม่ทราบอ่ะฮะเปเป้ตามีตาเอาไปดูนี่เจ้าล่ะนี่นี่แหละพวกมันจะมามาก้าบาเลยดิชื่อไม่เหงล่ะพาลุลุยามาเลยตะมี้เอะอลุข้ามเเละดูกูว่าไม่รู้တော့บาพูสรอกตะมี้รู้แล้วเบ็ดตัดตะมี้มองกองเมียกูตะมี้เลยจ่อเปียเลยสิทธิ์ได้จ่าหนีบ่าวแมะตะมี้เนี่ยเอ้าเว้ยซุ้ยเนี่ยสิตูอ่ะกี่ลูกกูลุบพูด้วยดูเนี่ยอต่อช่วยซ้าไปยีซ้ําแมะลุซ้อมเป็ดท่าล่ะกูดีลุไม่ย่าหรอกสรอกตะมี้ตูไม่เปียวแย่ต่ออูสิดาซะแลพูจ๋อต้าเว้ยต้าเปียวไล่ดอกว่ะขี้อ่ะเว้ยมูชุบเลยมั้ยเนาะป้อมมันเนียนๆตั๊ดเนาะอ๋อเอ๊ะเฟ่อุกกะนี่น่ะตั๊ดเตะแล้วมั้ยเสี่ยรอมาท้าเลยพี่ๆบาคายมุเลยไม่เกี่ยวล่ะโอเคอืมโกยเอ๊ะตีชาเปาะจ้ะเนาะขยันอ่ะไม่เจอให้รู้ไม่ไล่ล่ะล่ะลูกพี่รอเสี่ยหางเงินเนี่ยลูกแล้วจะลุกติ๋วเลยอยากชาปิ๊มเลยลูกต้อมไม่เนาะโกยเนาะแกว่ะฮ่าเดี๋ยวรอบขึ้นนี่รู้จริงเนี่ยเน้มาตาเนี่ยไล่เปาะတော့ဟုတ်ดิနောက်ဆုံးจ้ะတော့ง่าเลยไปจ้ะโกยโอ้อนวยอยู่อ๋อเนาะเอ้ยอ่านี่แหละโอ้งาบ่เอ้ยนี่ดอกก้าวหน่อยกว่าเอ้ยดอกบ่รู้กว่าซึ้งซ้านี่ล่ะฮ่าแม่แม่จะรู้สิงาบ่ว่าเดปฐมอุษงอุบงาลุออกมาไอ้ลุงาบ่หมองงาบ่รู้กิยุใส่อ่ะมะเลงาเว่ฟ้องพี่อ๋อบ่รู้ลุออกมะงาซึ้งซ้านี่ล่ะอารมณ์พี่อ่ะงาจู้ซ่าเนาะว่ะอารมณ์พี่อ่ะงาซุ้มเป็ดตาเฮ้ยงาซุ้มเป็ดเป็นมันมาเลยมามาเลยว่ะเฮ้ยมันมามาเลยกว่าซวยบลูอีเลยกว่าเนี่ยพอไม่ไม่ได้เผื่อมาละมั้ยซุบลูเนี่ยย้ายปอกจ๋าบางงาคู่อลุซินอ่ะมาเฮ้ยฮะอามีเปลี่ยนสิเฮ้ยเอ๊ะจี้ซุเฉินซุงาซุ้มมาสกายกว่าดาไม่ทู้เนี่ยเนาะงาซุ้มอ่ะเจ้าพ่อมาแล้วมันเปี่ยวบ่กว่าเนี่ยไอ้ลุงน่ะปัดตะอยู่เอาใส่ถิ่ถ่าได้มั้ยไม่ทีนี้อ่ะเนี่ยลุกเปลี่ยนมั้ยเมนูไว้เปี่ยวพี่แล้วสิทธิ์เสร็จหลุดเนี่ยลุกออกมาซุถ้ามึงอ่ะกูอมายังไม่ใช่อ๋อซินเซนน่ะสิทธิ์กูน่ะบ่โคบาดิทําไมอารมณ์เปี่ยวลุกอมายอ่ะတော်မဟုတ်ဘူးကွာမင်းခုလုံးမရတော့ဘူးဆိုတာသူတို့ချက်လာတဲ့ကားเสียရပြီဒါလည်းတာမန်ပြည့်ရဖြစ်ရရှိတဲ့တိုက်ဆိုင်မှုတစ်ခုပါပါဒါပေမဲ့ဘဝကိုအစအနေအာယူနေရတယ်မင်းဘယ်လောက်ခံစားရမလဲဆိုတာမလို့သိပါတယ်ဒါပေမဲ့စိတ်ကြတော့ကြားတယ်တော့အစိတ်ကမကြောက်ပါဘူးကွာအစိတ်ကမကြောက်ကောင်းမြတ်ဆိုတဲ့ကောင်ကဘဝမှာ北京北卡比北亚马路的人没压着
လုံးရတယ်နောက်လို့တခုပါကွာနင်းနေရှာတယ်ငါလည်းရှာဟုတ်ငါအတွက်ဘဝမှာငါနဲ့ထိုက်တယ်နဲ့အလို့တခုတော့ရှိဖို့ရှိရမယ်ကွာမင်းစိတ်ထဲမကြိုက်တော့ငါဝမ်းသာပါတယ်ကွာခင်ဗျားလည်းအရန်ဆိုးနေနေတာပြောနေတယ်ကွာငါဘဝမှာဒီလိုဆိုးတဲ့ဒုက္ခတော့ခံခဲ့ပြီးပြီပဲဒီကျောင်းမြည်ကြီးရှိရွာပေါတူးတိလက်ရှိရောပင်ဆိုင်လို့ရပြီးပင်ဆိုင်လို့ရပန်းမင်းတိဆိုင်လို့ရပန်းမင်းကြီးကလူထက်ပိုဆက်ဆံလာလွယ်ပါရဲ့ငါဘုရားပိုကြီးညင်းညံ့ပါမတည်စင်လူမျိုးသားကငါတည်းစင်မကောင်းဖြစ်နေတယ်လေဒါပဲနောက်ကလို့ဒါကိုမှန်တယ်ဒီမူကျန်နေလူတခြားလူတွေမှာလှည့်ကြည့်ပါဘလို့ပါနဲ့ကွာကျွန်တော်မိမဒီအထက်မှာပြီးပါမှမလို့ပါဘူး။ငွေရမများပါဘူးတပေါင်းနဲ့ပါ။ကျွန်တော်ဆက်ဆက်ပြန်ပြီးပါမယ်ဗျာ။ခက်တာပဲတင်ကွာ။ငါမှရှိရင်ဘယ်တော့မှနေဘူးလို့။ဒီချီရနဲ့ငါပြေးလိုက်တာပဲမဟုတ်လား။ညပတ်ဆိုင်ပါ။ပတ်ဆိုင်ရှင်မေပစံရင်ရှိတော့ဟာအော်လေးပါလေကြည့်ပါအောင်အော်လေးပါလေတုတ်ကြနေတာမဟုတ်ဘူးငါအဲရလာတော့တကယ်ပါလာတယ်ဆရာငါတော့မတင်လာတဲ့မျိုးလုံးမကြည့်နဲ့ဟာတကယ်ပါလာတယ်ရှိတော့မကြည့်အာကခင်ဗျားလေပစံမရှိလို့ပစံလာကြည့်ပါတယ်တစ်ဖက်ကဆင်းမဲ့ဘုံပေါ့ဟောတကယ်မရှိတော့လို့မရှိဘူးလို့ငါပြောနေမှာလေအစီလက်နေတယ်သွားမယ်ကိုရှင်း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 မှမှာကွာငါဘယ်လိုရှင်းရမလဲလို့ခဏလေးစဉ်းစားနေလို့ကိုကြီးတကွေးပဆိုင်ဟာဟုတ်ပါတယ်ငွေလေးပေးရရလားတကွေးပဆိုင်ဟုတ်တယ်နော်ဟုတ်ပါတယ်ငွေပဆိုင်တူထားလိုက်ပါဟာဟုတ်ပါတယ်ငွေကျေးဇူးတင်ပါလေလိုက်တော့ပါအောင်လားတော့တော့ပါဟာကျေးဇူးတင်ကွာငါဒီမှာလိုက်ဖို့ချင်လို့ခက်ခဲပြင်းချောတော့လိုက်ဟာအေးသူမလာလေ။ဗျာ။ဟိုကိုဖိုးကျော်ပြောတယ်ဒရိုက်ဘာမလူတော့ဆိုကျွန်တော်မလာတော့တယ်။ကိုဖိုးကျော်ဟုတ်ကဲ့။ဟောကိုဖိုးကျော်ပြောတဲ့ဒရိုက်ဘာဆိုတာရှင်ကိုဟမ်ရှင်မမသိတာလေလက်ဆက်တော့ရှင်ကတယောက်တည်းဖြစ်နေတာ။အာကိုဖိုးကျော်ပြောတော့ جماعه ရှင်ရမယ်ဆိုလို့မလူတော့ဘူးလို့ပြောလိုက်တာ။အဲဆိုရင်ရှင် جماعه ကားမောင်းပေးလေ جماعه အခုဒီဒရိုက်ဘာတယောက်မှမရှိသေးဘူး။နော်အဲဆိုရင်မင်းတို့က جماعه အိမ်လာခဲ့ جماعه ဆောက်နေမယ်။ဟုတ်ကဲ့ကျွန်တော်မနေ့ပိုင်းတော့လာခဲ့တယ်အဟုတ်ပြီရှင်ကလာခဲ့ဦးနော်ဒီပြုတ်လည်းပြတ်ထားလိုက်မယ်သိလားဟုတ်ကဲ့ဟုတ်ဟာတော့တော်သေးတာပေါ့ဒီမှာရှင်လာမလာပါမလားလို့စိတ်ပူနေတာဟိုပြုတ်လို့လည်းအားလုံးပြတ်ပြတ်ထားပြီဆိုတော့လေရှင်မလာတော့ဒုက္ခပဲလို့ကျွန်တော်လာမလို့ကြည်ပေးထားပြီပဲမလေးလာမှာပေါ့ဒီမှာရှင်းကျမအောင်အမလေးမခေါ်ရဟုတ်လားဟုတ်အဲ့လိုမခေါ်ပါနဲ့ရှင်းလို့ပဲခေါ်ပါကဲလာပြပေးထားမှာရှင်ပေးဒါသမီးကြောင်းတက်ဖို့အတွက်ခေါ်လာရဲ့ကားစီရလေပြောလေသမီးမင်းကပြောပြထားပါလေအေးဟုတ်တယ်သူ့နာမည်ကကိုကောင်းမြတ်တဲ့ကိုကောင်းမြတ်ဒါရမင်းရဲ့ဖေဖေဦးလာမင်းနဲ့ဖေဖေကတာဝန်ကျလို့ရန်ကုန်ကနေဒီစိတ်ကိုပြောင်းလာတာဟိုဘက်ရက်ွက်ထဲမှာလဲအခမဲ့စေကန်းတစ်ခုဖွင့်ထားသေးတယ်အော်ဖေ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 တို့စေကန်းမှာလေလိုအားပေးနေတဲ့မခင်ရပြရဲ့အကူကိုဖိုးကျော်ကိုဖိုးကျော်ကိုဖိုးကျော်ရဲ့တငယ်ချင်းဟုတ်လားအခုတို့တွေ့ရတာဝမ်းသာပါတယ်ကိုယ်ဥမာလေဒီသမီးလေးတယောက်တည်းရှိတာဆိုတော့လေမန္တလေးနဲ့ပြင်ဦးလေအကြောင်းတဲ့ကြောင်းစင်းအဲ့ဒါအသွားပြောင်းလန်ကယူဦးအစိမ့်မရှာတာကြာပါပြီနေတိုင်းမစိတ်ပူနေရတယ်ကွာအဲတော့ဟိုဂျန်လူမာတော့ကျွမ်းတာပေါ့လေဒါပေမဲ့ဒီတောင်တဲ့တောင်စင်းလန်ကြီးတွေကြာတော့လေတမျိုးဟိုတနေ့မင်းက
ဟိုကမ္ဘာမကျန်နေနော်ကျန်ပါဟိုကျွန်တော်14နှစ်သွားတော့ပဲ workshop ထုံးမှာလုပ်လို့ပူပါတယ်ဟုတ်ဒီနေ့တော့ကျွမ်းကျင်မောင်းတော့ပါအေးလို့ရတခုလို့မှာတာဗျလမ်းမှာသမီးကကမ္ဘာမကျန်တယ်ဆိုပြီးတောင်းမောင်းရပြင်းနေမောင်းနေနော်ဟုတ်ကဲ့ဟိုပူလေးစိတ်ပူတာကျွန်တော်သဘောပေါက်ပါတယ်ကလေးကမ်းမုန်းတော့တန်းနေနဲ့မောင်းရည်လိုက်ရေဆိုပြီးအေးယူသွားအဲ့ပြန်လာလမ်းမှာကားပြက်လို့လေဒီမုန်းချုံမှအပြောင်းတယ်အခုမှပြန်စိတ်ပူလိုက်ရကွာဟုတ်ကဲ့ကားဟိုမှာရပြီဆိုတော့အန်တီလည်းအဆင်ပြေသွားတာပေါ့အန်တီမှပြေမှုရောက်တယ်ဒီသားပါကိုပြုစုနေရတယ်ဘယ်မှကိုမထွက်ရဘူးဒါနဲ့မင်းကြည်ကြည်ဖရားကိုသိလားဟုတ်ကဲ့ကျော်သိပါရဲ့အာဟာဆိုရင်နှစ်ပြင်ကအန်တီကိုလိုက်ဖို့ပြီနော်သူတို့မိသားစုကတော့မင်းမြင်တဲ့တိုင်ပဲလူနေတယ်ပေါ့အခုထွက်သွားတာဥရဲ့ညမဟောရရသမီးယမင်းရဲ့အတော်တော်တာပေါ့လေမင်းလုံးဝမဲ့အလုတ်ကတော့သမီးကြောင်းဖွင့်တဲ့အခါမှာမန္တလေးကိုသမီးကိုတပတ်မှတစ်ချိန်သုံးဖို့နှစ်ချိန်ဂျိုပို့လို့ရမှာပေါ့ကွာအခုလောလောဆယ်ကတော့ကြောင်းမဖွင့်သေးဘူးဆိုတော့ကအမ်သမီးတို့သွားချင်တဲ့နေရာလိုက်ပို့ပေးဖို့ရဲဥစည်းကန်းကိုပို့ပေးဖို့တလောက်ပါပဲဟုတ်ကဲ့ညပါလေကျွန်တော်ဘုလိုခိုင်းညံနေတာခိုင်းပါကျွန်တော်ရေးရေးမင်းတမီးလာအောင်ခိုင်းပါခါရီရှောက်လို့နေတယ်တမီးရေအန်ဒီလေးအခုကြောက်လို့မပြောတာဒီကောင်လေးကိုတရားပွဲလုံးကဘယ်သူမှမယုံကြည်ရတာမဟုတ်တခိုးလို့ပြောနေကြတာအန်ဒီလေးရဲ့သူကပြောနေတာတခိုးလို့သတ်မှတ်ခံခက်လာကြည့်သေးရဲ့သူခိုးတာကိုအန်ဒီလေးကိုလားအန်ဒီလေးမျက်စိနဲ့တေချာမြင်လို့လားမင်းမင်းအန်ဒီလေးကိုပြန်ပြောနေတယ်အဲ့ဒီတခိုးဆိုတဲ့စကားအန်ဒီလေးကပြောတာမဟုတ်တရားပွဲလုံးကပြောနေကြတာဘယ်သူမှမဟုတ်ဘဲမပြောလည်းမပြောစွတ်လည်းမစွတ်ဆိုဘူးဒီလိုကောင်လေးမျိုးကိုဒီလိုလာခေါ်ထားဖို့လူကြီးတွေလည်းမတိုင်မြင်နိုင်ဘူးလားဟမ်တိုင်မြင်တာပဲအန်ဒီလေးရဲ့ဖေဖေကိုပြောပြီးတော့အခုပဲဖေဖေနဲ့တွေ့ပြီးလိုက်တာပဲမဟုတ်ဘူးလားဟဲ့ဟောသူ့เจ้าမသိလို့လေတင်냐တင်မောတောင်မီးလောင်လေးတယ်ယင်းမင်းတော့ယင်းမင်းဒီကိစ္စနဲ့ပတ်သက်ပြီးငါယင်လေးသေးတယ်အန်ဒီလေးရဲ့လူတယောက်ဟာအမြဲတော့စိုးမနေနိုင်ပါဘူးသမီးကသူ့ကိုလေလူကောင်းတယောက်လိုပဲမြင်တယ်ဘုံတော့ကသူစိုးခဲ့ရတယ်ကဟုတ်ချုံပြင်မဲ့အခုတော့ပြောင်းနေနေမှာပေါ့အေးဒီမှာယင်းမင်းလူတယောက်ဟာလေကျန်နာနေတာဖြောက်ချင်ဖြောက်မယ်ငွေရပါပြီစောက်ဘယ်တော့မှမဖြောက်ဘူးမွေးတည်းတိမ်မပြောက်တယ်နော်ပြက်တနာနဲ့တခုထပ်ဖြစ်လိုက်တော့လीစိတ်ချပါအမီလေးရယ်တမီးသူ့ကိုယုံကြည်တယ်သူအဲ့လိုလုပ်မဲ့လူစားမဲမဟုတ်ဘူးဆိုတာတမီးလုံးဝယုံတယ်ဘာဖြစ်လဲဘာဖြစ်တာလို့ဟေးငါလည်းငါ့ကောင်ကဘာဖြစ်မှမသိဘူးအဲ့ဒီမိကောင်ငါ့ကောင်ကပြန်မင်းနေတာဘာဖြစ်မှမသိပါဘူးကွာမကြည်တာမကြည်နဲ့ဘူးဘသူ့ကိုမကြည်နှမ်းမလဲမသိဘူးပြက်ခံလဲရှာလို့မရဘူးဖဲ့မကျင်နဲ့မကျင်နဲ့ဘူးရှင်ရင်ပြောဦးချောင်းချောင်းမလုံးနော်ဒါပါတော့အင်းဘာလဲပြန်မြအတွက်ဝယ်ပေးတာအင်းယူခြင်းမူတဲ့ငါ့ကိုသူအစိမ်းအောင်လေးပြရတယ်ဩအစိမ်းအောင်ပြရတယ်ဆိုတာအစိမ်းအောင်ကြိုက်လို့နေမှာဗောအဲ့ဒါအစိမ်းအောင်လေးဝယ်ပေးလိုက်ပြီးရောဗောအဲ့ဒါဖျောက်ဘာကြီးလျှောက်ပြောနေတာလဲငါ့ကိုအကန့်မခံတော့လို့ပြောနေတာဟာဘယ်အကန့်ခံတော့မလဲဟိုကောင်ကောင်းမြတ်ရှိနေတာဒီကောင်ရှိနေသေးမင်းဘယ်တော့မှအကန့်မခံဒီကောင်ကတခိုးမလားခရမ်းပြရဲ့နှလုံးသားကိုဒီကောင်ခိုးပြီးသွားပြီဟာဟုတ်တယ်မလားခိုးပြီးသွားပြီမလည်းအားမစင်သားဟုတ်တယ်ဒီကောင်ကိုခရမ်းပြဘာဖြစ်လို့ဦးစားပေးရတယ်မသိဘူးတရက်ကွယ်လုံးကလက်မှတ်ခံတဲ့အကောင်ကိုခရမ်းဦးစားပေးတယ်ဆိုတော့ဒါမဖြစ်တဲ့ကိစ္စပါဟာဟုတ်တယ်ခုလည်းမင်းခရမ်းပြဟိုဂျမင်းတို့အိမ်မှာကားမောင်းဖို့ဆိုပြီးဒီကောင်ကိုပြောပေးနေအဲ့ဒီကောင်ကယမင်းတို့အိမ်မှာကားမောင်းသွားပြီဆိုရင်ငါယမင်းသားကိုကတ်လို့ရမှာမဟုတ်တော့ဟာဒါလွယ်ပါတယ်ကွာဒီကောင်ကသခိုးပါဆိုတော့ဆရာဝန်ကြီးသွားပြောတယ်ဘယ်လုပ်ပြီးတော့မှလဲကွာဟုတ်တယ်မလားအေးအဲ့ဟုတ်တယ်ဒီကောင်အတွက်လည်းဆရာဝန်ကြီးကလှုပ်ရှုပ်ခံမှာမဟုတ်ဟဲ့ငါတော်တော့မပြောချင်ပါဘူးမင်းမှလိုက်ပြောပြီဟာဟျောင်းသူပေါ်တင်းကြောက်တုံးတဲ့ပုံစံတော့မပြောနဲ့တော့ဟိုနေပါအတိပိတဲ့ပုံစံမျိုးပေါ့ကွာဆရာဝန်ကြီးကပညာတတ်ဆိုတော့ပါပါလေးကျွန်းတော့ပေါက်ပါတယ်ကွာအဲဟာယောဟုတ်အဲမင်းကဖြစ်တော့ပန်းတာတောက်တော့လက်ဖက်ရချိုစိတ်လက်ဖက်ရလည်းမဖြတ်နိုင်မင်းတေးမှာပဲကြာတယ်ဒါပေမဲ့ယောဂဖြစ်လေကောင်းလေနော်ဒါမှဆေးကခဏခဏသွားဟုတ်ပဲပြော
ကျမင်းနဲ့ခဏခဏတွေ့ရမှာကွာမင်းဟာဒုက္ခပါလေဟုတ်ပါဘူးဘဝကျင်ပြောတာအလုံးမှန်တယ်ကျွန်တော်မငင်းပါဘူးကျွန်တော်ငင်းလို့လည်းမရတတ်မဲ့တဲ့စိတ်နဲ့ခူးတာမဟုတ်ဘူးဆိုရဟာကျွန်တော်ပြစ်စီတစ်ခုကိုကျွန်တော်မသိစိတ်ကနေယူလိုက်မိပြီးလို့ရှိရင်ကျွန်တော်တိတယ်တော့တိတိချင်းအဲ့ပြစ်စီကိုကျွန်တော်ဖန်ရှင်ပြန်တော့ပေးတယ်အဲ့လိုခါမျိုးမှာကျွန်တော်ပြေးရနောက်ကျတဲ့ခါမျိုးအဲ့ပြစ်စီကကျွန်တော်လက်ထဲမှာရှိနေတဲ့တက်တဲ့အဖြစ်နဲ့ရောက်နေတဲ့အခါမျိုးမှာကျွန်တော်ထင်းရဲကြားရတတိလက်လွတ်ဖြစ်သွားတဲ့အချိန်မျိုးကျွန်တော်မသိစိတ်ကကျွန်တော်လွန်မှုသွားတဲ့အချိန်မျိုးကျွန်တော်ရှိဖို့ကမကောင်းမှုအရေးကြီးတာကျွန်တော်စိတ်ပတိတွေကိုထည့်ပေးလိုက်တာကျွန်တော်အဲ့ဆိုရအမြဲတမ်းဖြောက်ပြင်းနေကိုကြိုးစားနေတယ်။ကျွန်တော်နားလည်ပေးပါရှင်မင်း။ရှင်မင်းနားလည်ပါလေ။ကျွန်တော်နားလည်ပေးတဲ့သူတယောက်တူလိုက်တဲ့အတွက်ကျွန်တော်ဝမ်းသာပါတယ်ဗျာ။ကျွန်တော်ရဲ့မကောင်းတဲ့အကျင့်ဆိုးကြီးကိုဖြောက်ပြင်းအောင်ကြိုးစားဖို့အတွက်ကျွန်တော်ပူပြီးအားရှိရမှာ။ရှင်မင်းကိုကောင်းမြတ်ကိုအမြဲတမ်းယုံကြည်တယ်။လူတွေယုံကြည်ရမယုံကြည်ရရင်ရမင်းနားမလဲဘူးကိုကောင်းမြတ်ရဲ့ကြိုးစားမှုကိုရမင်းအမြဲတမ်းအားပေးနေတယ်ကိုကောင်းမြတ်ပြီးမှရမင်းအမြဲတမ်းနားလည်ပေးနေရဆိုတော့ကိုကောင်းမြတ်ယုံကြည်ပါနော်ရမင်းရဲ့စကားတွေအရှင်ကိုကျေးဇူးတင်ပသမီးသိရတာနဲ့လိုခဲ့တယ်ဆိုတာဘီဘီအန်အောလေသမီးကပညာရတဲ့အောင်အတွေ့အခေါ်ဆိုတာရှိရမယ်လေလူလုံးကမှဘာအရေးကြီးဆုံးလဲသမီးရဲ့ဟမ်ငွေလားကုန်လားမဟုတ်ဘူးဇာတိကြမကောင်းတဲ့လူတယောက်အတွက်စိတ်ဓာတ်မကြခင်တဲ့လူတယောက်အတွက်ပြစ်မှုတစ်ခုကိုထပ်ပြီးကျူးလွန်မှုဘာမှဝင်မနေဘူးသမီးဒီကောင်လေးကိုလုံးဝလက်မခံနိုင်ပါဘူးသမီးရဲ့သမီးအတွက်လည်းသမီးစိတ်မချဘူးသူဒီပြောတာမှားတာသူဒီပြောတဲ့စကားတွေကသူဒီတော့မှတ်ရင်းပါလေကိုကောင်းမြတ်တော့မှတ်အောင်သူဒီကိုကောင်းမြတ်အချက်ဆိုင်တာပြတ်ကြားနေတယ်သူတော့မဟုတ်ပါဘူးသူဒီသူခိုးမိရဲဆိုတာကလည်းသူ့ရဲ့မသိစိတ်ကတိုက်တွန်းလို့သာခိုးမိတာပါရောကောင်းမြဝင်လာတဲ့တယောက်ပါပြီ။ယောဂကြောင့်ဖြစ်တဲ့ဝင်လာလို့မဟုတ်ပါဘူး။အတိတ်ကံကြောင့်ရယ်။လူရသူ့ဘောခွလို့နားလည်မှုရှိတာကြောင့်ရယ်။ပေါင်းဆက်ပြီးဖြစ်လာတဲ့ဝင်လာတွေပါ။ဒီလိုပဲပြုံးနေစိတ်ဝင်ယူကြောင်းလို့ရှင်။ပြုံးနေမျိုးကဒီလိုတွေကတော့စိတ်ကူးကူးနဲ့ဆို။ကိုကောင်းမြရဲ့ဝင်လာကိုသူပြည့်ရဲ့နားလည်စာနာမှုနဲ့တို့တို့တို့စမ်းသမီးဒါကလေးကစားတဲ့ကိစ္စမဟုတ်ဘူးတချင်းတကာမတဲ့လူမျိုးစုပြည်ပြင်းလို့ရကောင်းရမယ်တက်ဒါပေမဲ့အခုက तू ကကလေးဘွားတွေကခုတ်တက်လာတဲ့တခိုးတဲ့အားလုံးကပြောကြတာဟိုသူ့ဗီဇာကြောင့်မဖြစ်ဖြစ်ဘာကြောင့်မဖြစ်ဖြစ်ပေါ့သမီးရဲ့တခိုးကတခိုးပဲဖေဖေလူတယောက်ဟာယောဂဖြစ်ခဲ့ပြီလို့ရှင်အဲ့ဒီယောဂအမြဲဆက်ဖြစ်မနေဘူးဆိုတာတော့ဖေဖေလက်ခံတယ်နော်ရသမီးကလုံးဝမလျှော့ရဲ့ကိုကဲဒါဆိုရင်ပြပြသမီးစကားနဲ့ပြပြသမီးကိုပြောမယ်နော်သမီးပြောတယ်လို့ယောဂမကျွမ်းသေးတဲ့လူဆိုရင်တော့ဇာတော့ရမယ်အဲယောဂကျွမ်းပြီးသားလူဆိုရင်အဲ့ဒီယောဂကသူ့ကိုသေတဲ့ទីတတ်လိုက်မှာပဲဘာဖြစ်ပြပြရဲ့ကိုကောင်းမြတ်ကသူ့အမအောင်သူတိပြီးတော့ပြုဝင်မှုစူးစမ်းနေတဲ့လူတယောက်ပါအဲ့လိုလူတယောက်ကိုပြပြရဲ့နားလည်မှုဖိမမှုတွေနဲ့
ตู่ไม่กุญญีนายลงแล้วนะเปเป้ตะมี้อ่ะสิทธิ์ไม่แท้ตันเนี่ยโหก้าวไปเลยเปเป้รู้ตู่ส่งจี้จาเลยล่ะตอเอ๊ะแต่ไม่ตะคู่ละชื่อเนาะตะมี้อ่ะตริทาเลยเสร็จจาเปเป้เปเป้สึกาโหตะมี้น้าทํามาเมตะมี้อ่ะสนาเลยโหเปเป้น้าแลเปเป้ด้วยเจตะมี้ให้ติดมา